ပရီးမီးယားလိဂ်ဖလားကိုမန်စီးတီးရဲ့အသင်း၄နှစ်ဆက်သက်ရယူနိုင်ဖို့နှိစက်နေပြီမယ်။ဒီပြကွာရီယိုလာကသူတို့အလုပ်မပြီးသေးဘူးလို့ကစားသမားတွေကိုတတိပေးလိုက်ပါတယ်။ကွာရီယိုလာကကျွန်တော်တို့အဝတ်လဲခန်းထဲမှာပျော်ရွှင်ခဲ့ကြပြီမယ်။သူတို့အလုပ်မပြီးသေးဘူးဆိုတာသိပါတယ်။တနင်္ဂနွေနေ့မှာကစားမယ့်ပွဲကခက်ခဲမယ့်ပွဲပါ။ဘယ်အသင်းမှမလုပ်ဘူးတဲ့အရာတစ်ခုကိုလုပ်ဖို့အတွက်ကျွန်တော်တို့ပွဲတစ်ပွဲကိုအနိုင်ယူရပါမယ်။အခုအချိန်မှာအနားယူပြီးရင်ကျွန်တော်တို့လုပ်စရာရှိတဲ့အရာကိုအကောင်းဆုံးလုပ်ဆောင်သွားရမယ်လို့ပြောခဲ့တာပါ။ပရီးမီးယားလိဂ်ပွဲကြံအဖြစ်ကစားခဲ့တယ်။စပါအသင်းနဲ့မန်စီးတီးအသင်းတို့ပွဲစဉ်မှာမန်စီးတီးအသင်းက2ဂိုးကိုမရှိနဲ့အနိုင်ရရှိသွားခဲ့ပါတယ်။မန်စီးတီးအသင်းရဲ့သူက2ဂိုးစလုံးကိုတိုက်စစ်မှုဟာလန်ကတွင်းယူခဲ့တာပါ။ဒီပွဲစဉ်ရဲ့ပွဲပြီးဆုံးမှုမိနစ်အနည်းငယ်လို့မှာစပါအသင်းခြေပါကိုရရှိနိုင်မဲ့အခွင့်အရေးရခဲ့ပေမယ့်ဆွန်ဟောင်မင်ရဲ့ကန်သွင်းချက်ကိုမန်စီးတီးအသင်းကိုတမအော်ဒီဂါကာကွယ်သွားနိုင်ခဲ့တာဖြစ်ပါတယ်။အဲဒါကြောင့်မန်စီးတီးအသင်းဟာစပါအသင်းကိုအနိုင်ရပြီးအဖိုးတန်3မှတ်ရရှိသွားခဲ့တာပါ။မန်စီးတီးအသင်းဟာဒီနိုင်ဝါကြောင့်ပရီးမီးယားလိဂ်အဆင့်သစ်နေရာကိုပြန်တက်နိုင်ခဲ့ပြီးအဆင့်နှစ်နေရာကအာဆင်နယ်အသင်းကိုနှစ်မှတ်အသာရသွားခဲ့တာဖြစ်ပါတယ်။မန်စီးတီးအသင်းဟာပရီးမီးယားလိဂ်ရာသီနောက်ဆုံးပွဲစဉ်မှာနိုင်ပွဲရယူနိုင်တာနဲ့ပရီးမီးယားလိဂ်ဖလားကိုစံချိန်တင်နေနေဆက်တိုက်ရယူနိုင်တော့မှာပါ။ဒါပေမဲ့နီးပြကွာရီယိုလာကသူတို့ဟာနောက်ဆုံးပွဲကိုကစားဖို့ကြံရှိနေသေးတာကြောင့်အလုံးမပြီးသေးဘူးလို့တတိပေးခဲ့တာဖြစ်ပါတယ်။မန်စီးတီးအသင်းနောက်ခံလူဝေါ်ကာကလည်းအသင်းရဲ့အနေနဲ့နောက်ဆုံးပွဲစဉ်အတွက်အကောင်းဆုံးပြင်ဆင်ပြီးနိုင်ပွဲနဲ့အတူကြီးကျယ်ခံလာတဲ့ကလပ်သမိုင်းကြောင်းကိုဖန်တီးနိုင်ဖို့မျှော်လင့်တယ်လို့ပြောခဲ့တာပါ။ပရီးမီးယားလိဂ်ရာသီနောက်ဆုံးပွဲစဉ်အဖြစ်မန်စီးတီးအသင်းကဝဟမ်၊အာဆင်နယ်အသင်းကအေဗာတန်အသင်းနဲ့ရှင်ပြန်ရမှာဖြစ်ပါတယ်။